ဒီလား21ရက်နေ့မှာ PUBG Mobile ရှင်းနေပြအထိမ်းအမှတ်ဖြစ် PUBG Mobile Carnival ဆိုတဲ့နာမည်နဲ့ Central မှာ event တစ်ခုကျင်းပဖို့ရှိပါတယ်ခင်ဗျပွဲမှာပါဝင်မဲ့ activity တွေကတော့ cosplay show ရဲ့နောက်ထပ် activity တွေကတော့ကျွန်တော်တို့ PUBG Mobile Official Merch လက်ဆောင်တွေရရှိသွားမှာပဲဖြစ်ပါတယ်ခင်ဗျာဒီပွဲမှာကျွန်တော်ပြင်တခြား streamer တွေလည်းလာရောက်ရှိမှာမလို့တငယ်ကျွန်တော်အနေနဲ့ကျွန်တော်တို့တွေ့ရင်လည်းဆိုတော့ပွဲမှာတွေ့လို့ရပါတယ်ခင်ဗျာလုံးမှာတော့ Central မှာလုံးမှာကျွန်တော်တို့22ဒီနေ့ရပဲဖြစ်ပါတယ်ခင်ဗျာဝက်ကမှာအားလုံးပဲကျွန်တော်တို့တွေ့ကြတာပေါ့လက်ဆောင်တွေလည်းရှိတယ်ဗျနောက်ဆုံးအနေနဲ့ကတော့ကျွန်တော်တို့ PUBG Mobile ဟာအခုဆိုရင်ရှင်းနေပြည့်သွားပြီခင်ဗျာအဲ့ဒီအတွက်လည်း PUBG Mobile ကျွန်တော်တို့နဲ့အတူတူဖြတ်တန်းလာတဲ့တန်ရောစင်တွေလည်းရှိတယ်ဗျာအဲ့တော့ PUBG Mobile ဒီချက်မှတ်ကလည်းအောင်မြင်ပါစေဒီချက်မှတ်ကလည်းတိုးတက်ပါစေကျွန်တော်တို့မြင်ကျင်ဆုံးကတော့ PUBG Mobile ကကျွန်တော်တို့လုံးဝ top 1ဒီ FPL game မှာဖြစ်တာကိုကျွန်တော်တို့မြင်ကျင်တယ်ကျွန်တော်တို့လည်းစူးစမ်းသွားတယ်လို့ player တွေအားလုံးလည်းစူးစမ်းသွားမယ်အပြင် PUBG Mobile ကလည်းကျွန်တော်တို့ပျော်ရွှင်မှုတွေအများကြီးပေးနိုင်ပါစေလို့ကျွန်တော်တို့ဆုတောင်းပေးပါတယ်ဒီထက်မှကလည်းအောင်မြင်ပါစေ PUBG Mobile 8th anniversary for everyone အဲ့တော့ကျွန်တော်တို့ပွဲမှာတွေ့မယ်အားလုံးပဲ bye bye